မင်္ဂလာပါ SASKE မှာကြိုဆိုပါရစေ။ကျွန်တော်ဒီနေ့ review လုပ်ပေးခြင်းတဲ့ပစ္စည်းလေးက cycle ရဲ့ shape form မှာတက်ဆိုင်အသုံးပြုရတဲ့မီးလေးကို review လုပ်ပေးခြင်းပါတယ်။ဒီပစ္စည်းလေးက design နှစ်မျိုးရှိတယ်။အသေးနဲ့အကြီးဆိုပြီးတော့ design နှစ်မျိုးလာပါတယ်။အရွယ်အစားလေးတော်တော်လေးကွာပါတယ်။မီးရဲ့အသေးကိုဆန်းထားတဲ့ video လေးကိုလည်း post မှာ link နဲ့ချပေးထားပါတယ်။စိတ်ဝင်စားရဆိုရင်တွားရောက်ကြည့်ရှုနိုင်ပါတယ်ခင်ဗျ။ဒီ video လေးကတော့မီးအကြီးကိုဆန်းထားတဲ့ video လေးပဲဖြစ်ပါတယ်။ဒီပစ္စည်းလေးက12 volt ကနေပြီးတော့80 volt တက်ဆိုင်အသုံးပြုလို့ရပါတယ်။ဒီ PC လေးကို cycle ရဲ့ shape form မှာတက်ဆင်သုံးပြကြတယ်လို့လက်ကင်မှာလည်းတက်ဆင်သုံးပြကြတာရှိပါတယ်။အလျား၅လမ်းမှနီးပါအမြင့်၃လမ်းမှခွဲလောက်ရှိပါတယ်။ wire ချိုးစား၃စားဖြစ်တဲ့အတွက် mini net fashion နှစ်မျိုးပါဝင်ပါတယ်။ bar fashion နဲ့တည်ရင်တော့ video လေးကိုဆက်လက်ဆောင်ကြည့်ပေးကြပါအောင်ခင်ဗျ။ wire ချိုးအဖြူကဘေးက support line လေး mini line ဖြစ်ပါတယ်။ပြောရမယ်ဆိုရင် mini ရဲ့ပတ်ပတ်လေလေး mini line ဖြစ်ပါတယ်။အလဲမှန်မလူးမှလည်း mini နေလေးမှနေတယ်။ရှိမီမီနီနာလေးကိုလည်းဆက်လက်ဆောင်ကြည့်ပေးကြပါအောင်ခင်ဗျ။ wire ချိုးအနီမှာလည်းမီလင်းနဲ့ fashion နှစ်မျိုးပါဝင်ပါသေးတယ်။မီပုံမှန်လင်းနာနဲ့မီဖလက်ဖလက်လင်းနာရေးဆိုပြီးတော့နှစ်မျိုးပါဝင်ပါတယ်။မှန်ဘလူးမီဖြစ်တဲ့အတွက်ရှေ့ကိုစူးပြီးတော့လင်းနေမှာဖြစ်ပါတယ ဒီ PC လေးကိုကြိုက်လို့မှားယူနေဆိုရင်ကျွန်တော်တို့ SSK page မှာလက်လီလက်ကဈေးလုံးချူတာစာဖြင့်ဝယ်ရရှိနိုင်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျ။ကျွန်တော်ရဲ့ YouTube channel လေးကိုလည်း like and subscribe လုပ်ပြီးတော့ကြပါဦးနော်။